ယောက်ျားကညတန်းခေါင်တိုင်းသူ့ညီမလေးအခန်းထဲလာခဲ့ပြီးမနက်9 နာရီထိနေခဲ့တယ်အမေရဲ့ခြေတံကြားလိုက်တိုင်းအကိုနဲ့ညီမလေး2ယောက်အလိုလိုခွဲထွက်ကြတယ်သူတို့2ယောက်ကြားဒီထူးဆန်းတဲ့ဆက်ဆံရေး9နှစ်ကြာရှိခဲ့တယ်10နှစ်ကြာအရင်ကမိန်းကလေးရဲ့အမေကယောက်ျားရဲ့အဖေနဲ့လက်ထပ်ခဲ့တာကြောင့်သူတို့တွေးချင်းမဟုတ်တဲ့ဖြစ်ဆွက်ညီအကိုညီမလေးဖြစ်လာခဲ့ကြတယ်သူတို့18နှစ်ပြည့်တဲ့အခါယောက်ျားကညီမလေးရဲ့နေ့စဉ်မှတ်တမ်းတအုပ်ကိုတွေးခဲ့တယ်စာမျက်နှာတိုင်းမှာသူ့နာမည်ရေးထားတယ်မိန်းကလေးရှက်ဖြင့်ဖြစ်သွားပြီးအကိုကသူ့ချိုးဝက်ချက်ကိုတီးသွားရင်မုန်းသွားမယ်လို့ထင်ခဲ့တယ်ဒါပေမဲ့မမျှော်လင့်ပဲအကိုကသူ့ဖုံးကွယ်ထားတဲ့ချစ်ချင်းကိုနန်းချင်းနဲ့ဖြည့်ရှင်းပေးခဲ့တယ်အဲ့နေ့ကစားပြီးသူတို့ရှိုးဝက်ဆက်ဆံရေးစတင်ခဲ့ကြတယ်ရိုးရိုးသားသားမိန်းကလေးကသူတို့ပျော်ရွှင်တဲ့ရက်တွေထာဝရတည်မြဲနေမယ်လို့ယုံကြည်ခဲ့တယ်တနေ့အကိုနဲ့သူ့သူငယ်ချင်းတွေပါတီပွဲတစ်ခုကိုတက်ခဲ့တယ်သူငယ်ချင်းတယောက်ကပြင်းသစ်စကားနဲ့ဘယ်ချိန်မှသူမနဲ့ခွဲကျင်နေလဲလို့မေးလိုက်တယ်တကယ်တမ်းရောက်ရားရဲ့ရင်မွေးညီမလေးသူ9နှစ်သားရွယ်မှာတေဆုံးခဲ့တာသူဖြစ်ဆွက်အမေကဒီအတွက်တာဝန်ရှိတယ်လို့တန်တရားရှိနေတဲ့ဖြစ်ဆွက်အမေကသူ့သမီးကိုအရာအလုံးထက်ဦးစားပေးတယ်ဒါကြောင့်မိန်းကလေးကိုချစ်နေတရားဟန်ဆောင်ခဲ့တာသူမလုံးဝချစ်မိသွားတဲ့အခါစွန့်ပစ်ဖို့အစီအစဉ်ချထားခဲ့တာဒါပေမဲ့မိန်းကလေးပြင်သစ်စကားနားလည်နိုင်မှ2ယောက်လုံးမသိခဲ့ကြဘူးအမှန်တရားသိလိုက်တော့ချက်ချင်းအကြောင်းပြပြီးအိမ်သားစီထွက်သွားတယ်အကိုရဲ့ချစ်ချင်းမေတ္တာလုံးဝလိမ်ညာမှုဖြစ်နေတာကိုလက်မခံနိုင်ခဲ့ဘူးဒါနဲ့သူတို့9နှစ်ကြာရှုပ်ထွေးနေတဲ့ဆက်ဆံရေးကိုအဆုံးသတ်ဖို့ဆုံးဖြတ်လိုက်တယ်ပြည်ထိုင်နိုင်ငံမှာပညာဆက်လက်တင်ယူဖို့လျှောက်ထားခဲ့ပြီး10ရက်အတွင်းထွက်ခွာမယ်အမေကိုညီမလေးပြပပညာတော်တင်သွားမယ်အစီအစဉ်ကိုအကိုကိုမပြောပါနဲ့လို့ပြောခဲ့တယ်အမေရှုပ်ထွေးသွားတယ်မိန်းကလေးကိုယ်တိုင်ပြောမယ်လို့လိန်ပြောလိုက်တယ်ထွက်ခွာဖို့ဆုံးဖြတ်ပြီးပေမဲ့အမေအကိုကိုမင်္ဂလာဆောင်ဖို့ကြိုတင်စီစဉ်ထားတဲ့မင်္ဂလာဖော်မိန်းကလေးတယောက်ကိုမိတ်ဆက်ပေးနေတာကိုမြင်ရတော့နှလုံးသားကျင်နေစေပဲသူမစိတ်ခံစားချက်ပြောင်းလဲနေတာခံစားမိတဲ့အကိုလာနှစ်သိမ့်ပေးတယ်ဒါပေမဲ့နန်းဖို့စူးစမ်းတယ်အခါသူမရှောင်လိုက်တယ်ပထမဆုံးအချိန်သူ့ကိုညှင်းပယ်ခဲ့တာသူမပြောတယ်နင့်မင်္ဂလာဖော်ပြင်မာရက်နေတာအကိုသူမစိတ်ဆိုးနေမှန်းသိလိုက်ပြီးအဲ့မင်းကသူတိတ်မသိဘူးလို့ရှင်းပြတယ်ပြီးတော့သူမကိုရင်ခွင်ထဲပွေ့ဖက်ပြီးကျွန်တော်လက်ထပ်ချင်တာမင်းပဲလို့ပြောတယ်ဒါပေမဲ့မိန်းကလေးသူငယ်ချင်းနဲ့ပြောခဲ့တဲ့စကားတွေအားလုံးပြန်တတိယပြီးသူ့စကားတစ်လုံးမှမယုံတော့ဘူးညစာစားနေချိန်မှာမိန်းကလေးဗီဇာစာရက်စာတန်းလုပ်ဖို့တတိပေးတဲ့ message ရောက်လာတယ်သူမထည့်ရပြီးအရေးပေါ်တနေရာကိုသွားရမယ်လို့ပြောတယ်ဒါပေမဲ့အကိုရဲ့မင်္ဂလာဖော်ကသူနဲ့ကိုချင်းတွေ့တော့မယ်လိုက်ဖို့ပေးမယ်လို့ပြောတယ်ဖြစ်ဆွက်အဖေကပြင်မာမိုးရွာနေတာအကိုကားမောင်းပြီးလိုက်ဖို့ရင်ပိုလုံးကြုံမယ်လို့ပြောတယ်ညင်းလို့မရတော့ပဲမိန်းကလေးမနေပဲသဘောတူလိုက်တယ်ကားထဲတက်ပြီးနောက်မင်္ဂလာဖော်ကဖုန်းကိုရုတ်တရက်မြောက်လိုက်တယ်ဖန်သားပြင်ပေါ်မှာမိန်းကလေးအကိုကိုနမ်းနေတဲ့ဓာတ်ပုံရှိနေတယ်မိန်းကလေးချက်ချင်းထိတ်လန့်သွားပြီးဘာလို့နေမှမသိခဲ့ဘူးမင်္ဂလာဖော်ကသူတို့တားမြစ်ထားတဲ့ဆက်ဆံရေးပဲတော့မှအနာဂတ်မရှိဘူးလို့ပြောတယ်ယောက်ျားအတွက်ဘသူပိုရေးကြီးလဲကြည့်ကျင်လို့ဖုန်းခေါ်တန်းဟန်ဆောင်လိုက်တယ်ပြီးတော့သူ့ခွေးနာမကြမ်းဖြစ်နေရဲ့လို့ပြောပြီးအကိုကိုသူ့အိမ်ကိုအရင်ပို့ပေးဖို့တောင်းပန်တယ်မိန်းကလေးသွားမဲ့နေရာကမင်္ဂလာဖော်ရဲ့အိမ်နဲ့လုံးဝလမ်းကြောင်းမတူတော့ယောက်ျားကတောင်းပန်ပြီးမိန်းကလေးကားကနေဆင်းဖို့ပြောတယ်မင်္ဂလာဖော်ကထီးတစ်ချောင်းပေးလိုက်တယ်ဒါပေမဲ့ကားကနေဆင်းပြီးနောက်ထီးကိုဓာတ်နဲ့လိဖြတ်ထားတာတွေ့လိုက်ရတယ်ဒီဖြစ်ရက်ကသူမထွက်ခွာဖို့ဆုံးဖြတ်ချက်ကိုပို့ခိုင်းပါစေခဲ့တယ်